လိုက်ဗျာနေ့ကငါမွေးနေ့မှာစားဖို့တောက်ဖို့ပျော်ဖို့ပါဖို့ဒီကိုခေါ်လာတော့အားရှိထိုင်မိုင်နေဖို့မဟုတ်ဘူးဟဲ့ဩကုတိပါရဲ့ तू လွမ်းစရာရှိရဲ့လူပဲလွမ်းပါစေငါပါဘူးလို့ဟဲ့နေငါတို့ဆရာကိုနည်းနည်းတော့လွမ်းနေလို့တော့လှုပ်လိုက်နော်မာမလွမ်းပါဘူးကုတိပါကလည်းခါတလီလွမ်းမိတယ်ဆိုရင်တော့လိပ္ပာမတန်းတာတော့ပါဘူးလိပ္ပာတော့ကပုံမြင်လေးတစ်ပုဒ်ပါဟဲ့ပုံမြင်အပေါင်းမြင်ဆိုလို့ရှိရင်မင်းသားနဲ့မင်းသမီးနဲ့ပေါင်းဖက်ပြီးတော့နောက်ဆုံးမှာ happy ending လေးဖြစ်သွားတာပေါ့နော်အေးဟုတ်တယ叫我摸你嘛我沒配呀。哦,你那天我加白不好了。哦,好,這邊我那你沒對什麼我說我不知道,我不知道。你幫我累扁咧。累扁穿沒撇板咧喔,喏。累扁骨子也呢穿沒撇呀,骨不露裡呢當滿啊咧。那個崩在一起了。啊。哦,လက်ပြာပဲပုံမြင်နေရလို့မင်းသားလေးကမင်းသမီးလေးကိုမြင်းဖြူကြီးစီပြီးတော့လာခဲ့တဲ့ဇာတိမျိုးလေးဖြစ်ကျင်နေဆို။အဲ့ဒါကြောင့်ဒီပုံစံဖြစ်လာတာ။အော်မြင်းရတော့လေအဖြူမရှိလို့အာရှိတဲ့အယောင်လေးပဲစီးလာလိုက်တာ။ဖြစ်တယ်မလား။လက်ပြာအဲ့ပုံမြင်နေရဖြစ်ရှင်တာရို့ဦးနောက်တစ်ခါမပြောဘူးပါဘူး။ကိုပဲတည်ရလေ။အော်အဖိုးကလမ်းပြပြလိုက်ပြီပေါ့ဟုတ်လား။အတီးဖုန်းနဲ့တော့ကြည့်ရှုပါတော့ကိုရှောက်ပြောပြလက်ပြရဲ့အဖိုးအပြစ်တင်မိနေပါနဲ့တော့လက်ပြရဲ့အဖိုးလည်းသူ့မြေခံစားနေရတာကိုမကြည့်ရလို့မောင်တောင်းကိုချက်ထွေးနေရင်ဖွင့်လိုက်တာနေမှာပေါ့အာနေပဲလက်ပြဦးနိုင်စိတ်ဆိုးပြည်ရမှာကိုခွန်းလို့ပြပါကိုဘွားမှာလက်ပြမရှိတော့မဖြစ်တော့ဘူးလက်ပြရဲ့ဒီလားစားတွေ့တဲ့နေရာစားပြီးချစ်ခဲ့ရဆိုတာထပ်ပြောပြရစီနော်လက်ပြကိုလက်ထပ်ခွင့်ပေးပါလက်ပြသာညင်ခဲ့မယ်ဆိုရင်ကိုဒီနေရာနဲ့ချက်ချင်းလှည့်ပြန်သွားမှာပါလက်ပြကိုကိုအရင်ချစ်တယ်ဆိုတဲ့စကားလေးတစ်ခုပဲကိုပြောပြရစီအဲ့ဒါဆိုရင်လုံမောက်ပြီလားရေလုံလောက်ပါဦးနာချစ်ရပါလဲမှမသိရ။ငားလဲလဲမှမဟုတ်။ချစ်ရနှခမ်းပြောစရာမပဲရှင်နဲ့ကြားနေစရာ။တော်ရလဲပြ။လက်ပြဘာမှပြောမနေပါနဲ့တော့နော်။လက်ပြရှင်နဲ့စကားတွေကိုလက်ပြနှခမ်းကပြောစရာမလိုဘဲနဲ့ကိုကြားနိုင်အောင်လာတော့ကြည့်မယ်နော်။ကြည့်ကြရလေဗျာအချစ်ဆိုတာတဲ့ကော်ဖီလေးတစ်ခွက်ပါပဲဆောဟုတ်တယ်လေဗျာရဲ့အချစ်ဆိုတာမင်းဖြော်တိတ်တဲ့ကော်ဖီလေးတစ်ခွက်ကြောင့်လေခံထားပါ